N.M.T YouTube channel ကနေကြိုဆိုပါရစေ။ဒီ channel လေးမှာ concrete နဲ့ပတ်သက်တော့ concrete အိမ်အလှဆင်ပစ္စည်းနဲ့ 3D software ကိုသုံးပြုပြီးအဆောက်အဦရေးဆွဲပုံအိမ်ပုံစံရေးဆွဲပုံတို့ကိုကျွန်တော်လုပ်ပြပေးသွားမှာဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့စိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်။ဗီဒီယိုတွေအသစ်တွေနိုင်ကြည့်ရှုနိုင်ဖို့ဘေးကခေါင်းလောင်းလေးပါနှိပ်ထားပေးဖို့တောင်းဆိုပါတယ်။
ဒီယိုတွေကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုကြိုက်တယ်ဆိုရင်ကျွန်တော် like and share လုပ်ပေးတာပါနောက်ဒီလိုတစ်ခုပြန်ဆောင်ကြပါ